Loading! ကျွန်တော်တို့မနက်ဟိုဟာဘောလေးနာရီလောက်မှာသူတို့ဘက်ကလူစားစုပဲလူစားစုပြီးတော့ကျွန်တော်တို့ဒီဟိုဟာလေးနာရီခွဲအတိမှာပဲကျွန်တော်တို့စပြီးတော့အမှာဘောစပြီးတော့ဖြုတ်ခွင်းတယ်စပြီးဖြုတ်ခွင်းတဲ့ခါမှာလည်းဒီပုံမှန်ဖြုတ်ခွင်းတာမျိုးမဟုတ်ဘူးဒီကလေးတို့တမူတို့အဲ့လိုမျိုးဖြုတ်ခွင်းတယ်လို့မျိုးကျွန်တော်စစ်စင်ရေးတခုအနေနဲ့သူတို့ဘက်ကဒီတိုင်းရိုက်လာပြီးတော့လာရောက်ဖြုတ
တင်တဲ့ထိုးဝင်လာတဲ့အခါမှာကျွန်တော်တို့ဒီဘက်ကလည်းလုံးအထိကထိခိုက်တင်များပြီးတော့လုံးဝနောက်ကိုတဆင်ချင်းဆုတ်ဆုတ်ပြီးသွားတဲ့အနေအထားမျိုးဖြစ်သွားတယ်မဟုတ်လား။ဒါကြောင့်ပြည့်ခတ်မှုကဒါကြောင့်ဖြစ်နေတယ်ဒါကြောင့်ဖြစ်နေတယ်။သူတို့ဘက်ကမမဲမြင်တာနဲ့အကုန်လုံးဒလဆက်ပြစ်နေတဲ့အနေအထားမျိုးရှိတယ်။အေးလောမြပြစ်မယ်အေးလောလေးပါစေအားလုံးတညီတညီတည်းပြောတာကတော့ကျွန်တော်တို့ဟိုတေတာအသေးဆုံးကြီးပဲ20ကျော်ပြီလို့ပြောတယ်ဒီထိခိုက်ဒဏ်ရာရတာကိုကျွန်တော်တို့မသိသေးဘူးတချို့အလောင်းတွေကိုဒီရဲတွေကပြန်ပြီးတော့ဆွဲထုတ်ပါတယ်ဆွဲထုတ်ပြီးတော့တို့ဒီမက်ဂရစ်လမ်းထိပ်ကမက်ဂရစ်လမ်းထိပ်မှာတို့ထားထားတယ်ပေါ့နော်ဟိုနေဟိုနေဟိုဖရာမီယာကြီးလေဟိုနေလူနာတွေကိုလည်းဆေးရုံတွေပါတော့မပို့ဘူးကျွန်တော်တို့ဒီလုံခြုံသားနေရာတွေကိုတော့အတက်နိုင်ဆုံးရွှေ့ပြီးတော့လူနာတွေကိုဆေးကုပေးနေတာတွေရှိတယ်ဒီဘာမှတော့ပစ္စည်းအနေထားဆေးဝါးအနေထားတော့ဘာမှဆုံးဆုံးလို့မရှိဘူးကျွန်တော်တို့အပိုင်းထဲမှာရှိရနိုင်တဲ့အနေထားနဲ့ပဲကုသပေးနေရတာမျိုးတွေရှိရတာလေ